Good thing job in me, Photoshop thing as an ma, a don't you me, deep only screenshot you talaba. Screenshot me you have also knows in Puri finding my winter labor, screenshot you and you was in Shimbia bit about it. Screenshot you be so no Photoshop over for labor man. Kulo Photoshop away, point to be solution, pioneer women, pioneer and little open their women. Kuna uzino screenshot you tell a pony no uzino a man chilebio open on the labor man. That's when the body pony point like no Kupoma the sound you pin it. I do pony the sound you pin it pinny gerushin, there would well uzino the 2 about him as Uzma chalk upon it. I would chalk me out the needling chalk me on my Eindrobadu no the mother. I ain't about do almost in my ruler do so she no the ruler do on Manchester chip it out man. Could be a pin only born, you know. I do ruler do no you have the solution. The Asa was no Manchester chip filament, filable the Lumu, Martin a fees man, the Soma bono, the no the meaning a dead talabio, Margot, the Chelto Lime. That's a mean David, no? Could mean David like upon Majiba, upon the ma, you measurements case was she at Manchester. A man chichile with the Mazuya, Satrin terms as you know. I live no check labor man, my clay labby. Oh, good eyes of Pona, dead by Bono, Pony a gay sound in good night pony day, my people. The Mapo Mazuin Magia upon it, I'm a poundali bone it, Bono, any poundali piaman, any poundali February, the 2 out of my crop tools, I check lemon Mazuya, crop tools and you have no. Okay, a child to the beyond the my crop to be you live, my crop to. Crowd were delivering the Mulipini, no? Could have been the Mulipini, was no. Marklin a cool lodge in the locally was no feeble swear. July, no? Teaching my other the above audio de Lumuli, sorry, I know, cool lodge in the locally, that sweat ham, no? The tiny chap is urgent, the Atwene Daga was no chain came up, no? The Apo Dan out that a mayon people at that, Piet came up, no? Could have no crowd doing a GB watching, Kibo can anti unilabor, man. Oh. Jelly, Bobine, open the pitch away, no? The bounty Mulunia that pet up, no? Good Haji bounty, the Pomas was not a tainted a young thing. The Catlima was no depony muscle, a damn mele to you, a dark pure a young thing, could he dine them up about him? Tally a young mother was a spoon to you have, no? The Mardi 2 out and my spoon to check lemon. I gave him a dose to the Lupian, Pianclay, Maclay, spoon to Pian you have, no? Spoon you be in the US Audi. Did a wine go to a block gene, no? Again, the wine go to the Maca generation or the Maswati level, no? Or a wine go jet as a young gene. Genius and I bone John as a semi no, and a Libyan shoreline. And the Lomulas or the Apia go was a young them appeared at the Gunia, a lot of them, no? A lot of us went out. The time, no? And have a demand in my moments my situation goes no beyond ham, no? This situation is no beyond situation beyond ham, situation beyond a building about Mount of feeder, but no put him. Or spontaneous political number a young pool a young dollar. A bar made the double a young main double is a goony die, a young routine, no? Colombians no Leonard feet I left your Len Julime, Nagubone, Gubone, Baguale, Pigeons, and Kibogan control Guinea, Secu to neighbor man. Tan go bono, a young in a main, control Z would be an element of a young pian, dollar, no, control Z, a young backward to that people of me. Look how did name more much, but did name more solution and go. Then soon do you may, soon do you able to check lemon, Mazoya. The magic amazing, no, could amazingly was no pouching. The amazingly click on your demand leg policy, no, luckily, ham do you feel a bit ma you are debug no a late time, no. The amazing no pow pitching. The Kalimas will Lubonimas with Yanama, amazing, a Mayudi by Shibono, Tamurio, Kunidan Piamo. Amazing if you already 2 out and was no sport healing bread do was no dream. The man sport healing bread do not check lame. The mouse and Poma, sport healing bread do was no Jubizamono, out the market, you tell us to remove Poma, to remove Pinimono. Child, my youth had a good movie. I was no sport healing bread do to remove behind youth. Represent Poma was no D. Poma, D. Nila Chela, Majai was on Manassa, was on my US salary, D. in Lauchino, and Tamuja Yanchi Wale, and Shola, and Nila was a lot of love.
မုတ်မှာလည်းဦးဇင်းတို့ဒီမှာ normal ထားပါနော်ဟုတ်ပါပြီကဲဦးဇင်းတို့ဒါကိုလက်ကလေးနဲ့ဖိလိုက်ပေါ့တိုက်လိုက်မယ်ခုလိုအမဲချောင်းကြီးပေါ်လာနော်အမဲချောင်းပေါ်လာလက်ကိုပြန်လွှတ်လိုက်မယ်ဟောအမဲစက်ကလေးပြောက်သွားနော်အောက်မှာစက်ကလေးဦးဇင်းတို့ဒီမှာတစ်ခါဖိဖို့တိုက်လိုက်မယ်ပြောက်သွားပြီဒါကသူကဒီနီးစက်ရအယောင်လေးနဲ့သူကအစားထိုးပြီးတော့အမဲစက်တွေကိုဖျောက်ပြတာပါခုလိုအမဲစက်တွေဒါဖျောက်ပြီးသွားပြီနော်ဖျောက်ပြီးငကိုပုံတိုင်းပြန်ဖြစ်နေလို့ရှိရင်ငကိုတော့ပြန်ကြည့်မယ်ကြည့်မှဖြစ်တဲ့အတွက် control key နဲ့0 key ကိုတွက်နေလိုက်မယ် keyboard ကဟောဒါ fit side ပြန်ဖြစ်သွားပြီနော်ဒါငကိုတိုင်းပြန်ပြီးတော့ထားလိုက်ပြီးအဲဆိုခုအမဲစက်တွေပြောက်သွားပြီဒီညမှာကြည့်တယ်မှာမဲမဲချောင်းကြီးချောင်းကြီးတယ်ဒီမဲမဲချောင်းကြီးဦးဇင်းတို့ဖျောက်မယ်မဲမဲချောင်းကြီးကိုဖျောက်ဖို့အတွက်ဦးဇင်းတို့ဒီနေရာဦးဇင်းတို့ zoom 2နဲ့ဦးဇင်းတို့အရွယ်စားအောင်နည်းနည်းကြည့်မယ်နော်ဒီဘက်ကိုကတ်နေလို့ရှိရင် keyboard ကနေ space bar ကိုဖိထားမယ်ဖိထားမယ်လက်ပုံပေါ်တဲ့ကောင်ဒီလိုမျိုးလေးဆွဲလိုက်မှာနော်ဒီ message ကြီးဦးဇင်းတို့ဖျောက်မှာဖျောက်တဲ့နေရာတော့အများကြီးပါဦးဇင်းကတော့နီးဆောင်အောင်လို့ရှင်းပြပေးပါမယ်ဒါပေမဲ့တကယ်လုပ်ငန်းဝင်လုပ်တဲ့အခါမှာတော့ကိုအားတန်ရတစ်ခုခုနဲ့ပဲလုပ်လို့ရပါတယ်ဒီ message ကြီးကိုအရင်ဆုံး select ပေးရမယ် select ပေးဖို့အတွက်ဒီမှာဦးဇင်းတို့ select ထဲဝင်လိုက်ပြီးတော့ဒီမှာဆိုရင် elliptical mark 2ကိုတစ်ချက် click ထားမယ်ဒီမှာဘဲဥပုံလေးနဲ့ဒါအဆင်ပြေမှာပေါ့နော်ဒါမှမဟုတ်ဦးဇင်းတို့ဒီမှာဘဲဥပုံလေးဒီမှာဝိုင်းလိုက်ပြီးဒီဝိုင်းလိုက်ပြီးဒီဘဲဥပုံလေးအပေါ်လေးကိုဆွဲတင်မယ်အပေါ်လေးဆွဲတင်ခုလိုမျိုးလေးတင်လိုက်ပြီနော်ဒါဆိုဒီလိုမျိုးဝိုင်းပြီးသွားတဲ့အခါမှာ select ပေးပြီးသွားတဲ့အခါမှာဟိုဒီအပေါ် menu bar ကနေ edit ထဲဝင်မယ် edit ထဲကနေမှာ fade ထဲဝင်မယ်ခုလိုမျိုး box လေးပေါ်လာနော် fade ဆို dialog box လေးပေါ်လာဒီမှာ use မှာ content aware ဆိုတာကိုကျွန်တော်ရွေးထားမှာနော်အကယ်အခြားအောင်ရွေးထားပြီလို့ရှိရင် content aware ကိုပြန်ရွေးလိုက်ပါရွေးပြီးတဲ့အခါမှာကျွန်တော် okay ကိုနှိပ်လိုက်မယ်နော်ကြည့်နေလိုက်ပါဟော amazon ခုနကအချောင်ကြီးပျောက်သွားပြီနော်ပျောက်သွားတဲ့အခါမှာ control key နဲ့ d key ကိုပြန်တွက်နေလိုက်မယ်ဒါဆိုရင် select ပြန်ပျောက်သွားပြီပေါ့ငကိုပုံ fit side ပြန်ဖြစ်သွားအောင် control key နဲ့0 key ကိုတွက်နေလိုက်မယ်ဒါဆို fit side ပြန်ဖြစ်သွားပြီပေါ့ခုတစ်ခါဒီဓာတ်ပုံမှာကြည့်ပါဒီညမှာဆိုလို့ရှိရင်အဖြူသားကြီးဖြစ်နေတယ် zoom key နဲ့ဥစဉ်ချက်ပြပါမယ်ချက်ပြနော်ပြီးလို့ရှိရင်ဥစဉ် space bar ကိုလက်နဲ့ဖိထားမယ်လက်ကလေးပေါ်တယ်ကျွန်တော်ဒီလိုမျိုးဆွဲလိုက်မယ်ဒီမှာဆိုဒီမှာအဖြူသားကြီးဖြစ်နေအကင်းမြဥစဉ်တို့ဓာတ်ပုံတွေမှာတကယ်သုံးတဲ့ပြင်တဲ့အခါဓာတ်ပုံမှာဒီလိုမျိုးအဖြူသားလေးဆေးပြက်နေနေရရှိတယ်နော်အဲ့လိုဆေးပြက်နေနေရဆိုဒါလေးအယောင်တွေပြန်အစားထိုးပြီးတော့ဒီဆေးတွေပြန်ဖားပြရမှာနော်ဒီလိုဆေးတွေပြန်ပြီးအစားထိုးပြီးဖို့အတွက်ဒီထူပေါက်တဲ့ဥစဉ်တို့မှာ clone နော် clone stand tool မှာဥစဉ်တို့ရွေးထားမှာနော်ထူပေါက်တဲ့ clone stand tool ဥစဉ်တို့ရွေးထားမယ်ရွေးထားခုလိုအရွယ်စားလေးဖြစ်နော်ဒီမှာဥစဉ်တို့အရွယ်စားကိုဒီမှာကြည့်လိုက်ဒီအရွယ်စားနဲ့ကြိုက်လာမကြိုက်လို့ရှင်ဒီမှာအရွယ်စားပြန်ပြင်လို့ရသေးတယ်နော်ဒီ mode မှာ normal ထားမယ်ပေါ့နော် normal ထားဒီမှာအလိုင်းမှာဥစဉ်အမှန်ချစ်လာမယ်ချစ်လာပြီးတဲ့အခါမှာဥစဉ်ဒီမှာကြည့်ပါဒီလွတ်တဲ့နေရာကောင်းတဲ့စေးသားနေရာမှာ keyboard ကနေပေါ့ဒီ mouse ကိုဒီမှာအဝိုင်းကိုထားလိုက်ပါကောင်းတဲ့စေးသားနေရာအဝိုင်းကိုထားလိုက်ပြီးတော့ keyboard ကနေ auto key ကိုဖိနေတာခုလိုမျိုးဆိုစဝိုင်းနှစ်ထပ်ကလေးပေါ်တယ်နော်နှစ်ထပ်ကလေးပေါ်တဲ့အခါမှာ mouse ကိုဒီ left click ကိုတစ်ချက် click လိုက်မယ်နော် click လိုက်ပြီး click ပြီးတဲ့အခါမှာ mouse ကိုဖိမယ်လက်ညှိုးလေးကိုဖိလိုက်ပါခုလိုမျိုးဆွဲလိုက်မယ်လက်ညှိုးလေးကိုဖိပြီးတော့ကျွန်တော်ဒီလိုမျိုးလေးဆွဲမယ်ပေါ့နော်ဒါမှဆိုရင်သူအယောင်လေးသူ့အတူဖြည့်ပြီးပါလားဒါဆိုအယောင်လေးသူဖြည့်ပြီးပါနော်ပြီးလို့ရှင် fit size ပြန်လုပ်မယ်အတွက် control key နဲ့0 key ကိုပြန်နှိပ်လိုက်ပါဒါဆိုရင်ငကို fit size ဖြစ်သွားပြီဒါဆိုရင်ဒီမှာပြက်နေတဲ့နေရာလေးကိုလည်းအစားထုတ်တတ်ပြီပေါ့ခုတစ်ခါဒီတန်းလာပေါ့ဒီမှန်ဘလူးလေးယူလိုက်မယ်မှန်ဘလူးလေးယူတော့သင်းမောလေးကိုကြည့်လိုက်မယ်ဒီမှာ save ပေးနေတဲ့နေရာလေးကိုကြည့်လိုက်နော်ဒီမှာ save လေးပေးတယ်ဒီချိန်မှာဆိုရင်ကျွန်တော် keyboard ကနေပြီးတော့ space bar ကိုလက်နဲ့ဖိထားမယ်လက်ကလေးပေါ်ကျွန်တော်ဒီလိုမျိုးဆွဲလိုက်မယ်ဒီဆေးနေရာလေးကိုကျွန်တော်အယောင်အစားထိုးမယ်ပေါ့နော်ဓာတ်ပုံတွေမှာကျွန်တော်အင်ကြီးတွေမှာအယောင်ပြောင်းလာလို့နောက်ခံ color လေးတစ်ခုအယောင်ပြောင်းလာလို့ဂူနီတိုင်းပြောင်းအောင်ပါ color အစားထိုးတာပေါ့နော်ဒီ color အစားထိုးဖို့အတွက်ကျွန်တော်ဒီအပေါ်မှာဆိုလို့ရှိရင်ဒီ2 box ထဲက brush tool ထဲမှာတစ်ချက်လိုက်မယ် clip တွေမှာဆိုရင် color replacement tool ပေါ့နော်အဲ့ဒါလေးကိုကျွန်တော်အမှန်ချစ်တာcolor replacement tool အမှန်ချစ်ပြီးလို့ရှိရင်ဒီအပေါ်မှာကြည့်ပေါ့နော်ဒီအနေထားကြိုက်လားကိုယ်တူတဲ့နည်းနည်းသေးချင်သေးလားသေးချင်လို့ရှိရင်ဦးဇင်းတို့ဒီမှာနည်းနည်းလေးအရွယ်စားကို7နှစ်လောက်ထားရမယ်ဒီနေ့လောက်ပေါ့နော်ဒီမှာ mode မှာ hurt ကိုဦးဇင်းတို့ရွေးထားမှာနော်ဒီဘက်မှာ limit မှာဦးဇင်းတို့ fine add ကိုရွေးထားမယ်ဒီမှာ align မှာတော့အမှန်ချစ်ပြီးသားပေါ့နော်ကဲဒါဆိုရင်ဦးဇင်းတို့အယောင်ပေါ့အယောင်ဦးဇင်းတို့ဘာယောင်စားထိုးမှာလဲဒီမှာကိုထိုးစားထိုးခြင်းကြောင့်ဒီမှာ win ပြီးရွေးရရနော်အကဲ default ကြီးမပေါ်ဘူးဆိုလို့ရှိရင်ဒီမှာ window ထဲဝင်မယ်နော် window ထဲဝင်လဲပြီးဦးဇင်းဒီမှာ color ဆိုတာလေးအခုအမှန်ချစ်တာအမှန်ချစ်လေးပြန်ဖြုတ်လိုက်မယ်ဟိုဘက်ဘေးမှာ color ပျောက်သွားနော် window ထဲဝင်မယ် window ထဲဒီမှာ color ဆိုတာလေးမှာရှိတယ်နော်အဲ့ဒီ color လေးမှာအခုအမှန်ချစ်ပြုတ်နေတယ်ခုတခါအမှန်ချစ်လေးပြန်ချစ်လိုက်မယ်ဟောဒီဘက်မှာ color box လေးပြန်ပေါ်လာနော်
ဒါဆိုအပြောင်စားထိုးရင်ဒီမှာအပြာလေးကိုတစ်ချက်ဝင် click လိုက်မယ်ဒါဆိုအပြောင်ဖြစ်ပါနော်ဒီအောက်တန်းလေးမှာဥစဉ်လို့ဝင်ပြီးတော့ကိုလိုချင်တဲ့အရာကိုဒီမှာ click လို့ရပါတယ်ဒီမှာကိုလိုချင်တဲ့အရာလေးဒီမှာပေါ်နေပြီဆိုလို့ရှိရင်ဒီမှာကြည့်ပါ foreground အရာပေါ့နော်ဒီထူပေါက်ထဲမှာဆိုရင်လည်းဒီမှာ foreground အရာကဒီမှာအပြောင်လေးဖြစ်တယ်အဲ့လိုအပြောင်လေးဖြစ်တဲ့အချိန်မှာဥစဉ်လို့ဒီမှာလက်ကလေးနဲ့ဒီလိုမျိုးလေးဖိပြီးတော့တိုက်လိုက်ပါပေါ့နော်ဒါဆိုရင်ငကိုအရာသူအစားထိုးပြီးသွားတယ်ပေါ့ဒါအပြောင်လေးအစားထိုးပြီးသွားတယ်ဒါဆိုအပြောင်လေးဖြစ်နော် fit size လုပ်ဖို့အတွက် keyboard ကတော့ control key နဲ့0 key ကိုတွက်နေလိုက်ပါမယ်ဟော fit size ဖြစ်သွားပြီဒါဆိုရင်သင်္ဘောစီရလည်းအပြောင်လေးဖြစ်သွားပါပြီခုဆိုလို့ရှိရင်ဒီနောက်ခံ color လေးကိုအယောင်မှိန်းနေတာလေးကိုလည်းအယောင်တောင်းအောင်လုပ်တဲ့နည်းကိုလည်းသိသွားပါပြီဒီ amazing လေးတွေဖြောက်တဲ့နည်းကိုလည်းသိသွားပါပြီနောက်တစ်ခါဒီဘောနော် amazing အများကြီးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ဟာလေးကိုဖြောက်တဲ့နည်းလဲဒီမှာဖြောက်တတ်သွားပြီပေါ့နော် amazing ချောင်းနေပါလေအဲ့ဒါမျိုးဖြောက်တဲ့နည်းလဲသိသွားပြီပုံပြက်တဲ့နေရာတွေမှာအစားထိုးတဲ့နည်းလဲသိသွားပြီ color လေးကိုပြောင်းပြီးတော့အစားထိုးတဲ့နည်းလဲသိသွားပါပြီပြခါဒီပုံကိုဆိုတော့အဖြူမဲ့ပြောင်းမှာပေါ့နော်တခါလေးမှာ line စင်တဲ့ပုံလေးဆိုအဖြူမဲ့သုံးရတယ်ပေါ့အဲ့လိုအဖြူမဲ့သုံးဖို့အတွက်ဆိုရင်အဖြူမဲ့ပြောင်းအောင်မှာပေါ့အဖြူမဲ့ပြောင်းဖို့တော့ဒီဘက်မှာဆိုရင် adjustment မှာဒီမှာဒီလို box clip ပေါ်နေတာဒီလို adjustment box မပေါ်ဘူးဆိုလို့ရှိရင်အပေါ်မှာ window တွေကိုဝင် click လိုက်မယ် click လိုက်လို့ဒီဘက်မှာကြည့်ပါ adjustment box မှာအမှန်ချစ်ကလေးချစ်တာရယ်နော်အကဲဒီမှာအမှန်ချစ်ကလေးမရှိဘူးဆိုလို့ရှိရင်ဒါဒီ box ကပျောက်နေမှာပါခုအမှန်ချစ်ချစ်တာလည်းတော့သူက box ကပေါ်လာဒီမှန်ချစ်ကိုဥစဉ် check click ပဲပြန်ဖြုတ်လိုက်မယ်ဒီမှာမရှိတော့ဘူးနော် window တွေကိုပြန်ဝင်မယ် adjustment မှာအမှန်ချစ်ပြန်ချစ်လိုက်မယ်ဒါပြန်ပေါ်လာရယ်နော်ခုလိုပေါ်လာတဲ့ကမှာဒီမှာဆိုရင်အဖြူမဲဒီမှာ black and white ပေါ့နော်ဒီမှာတချမ်းကအနက်ချမ်းအဖြူလေးသူပြတယ်ဒါလည်း check လိုက်ပါမယ် click တဲ့ကမှာခုလိုမျိုးပေါ်လာဘူးနော်အဲ့ဒီလိုပေါ်လာတဲ့အချိန်မှာဒီမှာဥစဉ်တို့ auto နှိပ်လိုက်ခြင်းသူက auto change ပြီးမှအရာဒီမှာ theme ကိုဥစဉ်တို့ check လိုက်တိုင်းသူက color အစုံသူကထည့်ပေးလာမှာကိုလိုချင်တဲ့အရာလေးဆိုရင်ဒီမှာဒီလိုမျိုးလေးဒါမျိုးလေးအရာကိုပေါ့ကိုလိုချင်သလိုလေးထည့်လို့ရပါတယ်ဒါဆိုရင်တော့ဒါအဖြူမဲတွေဒါလုတ်တက်သွားတော့ပါပြီအခုသင်ခန်းစာ2ကိုတော့ဒီမှာပဲအဆုံးသတ်ပေးပါမယ်နောက်နေ့ကျမှပဲဥစဉ်သင်ခန်းစာ3ကိုထပ်ပြီးတော့ရှင်းပြပေးပါမယ်